မင်္ဂလာပါရှင်ကျမတို့ပေါင်းဝန်းကျင်မှာလေယူပေါင်းစုံနေတွေ့နေရတာဆိုတော့တချို့ဆက်ဆံရေးတွေကအဆင်ပြေတယ်တချို့ကြတော့လည်းနည်းနည်းလေးစင်ခေါ်မှုရှိတာပေါ့နော်ဟုတ်ကဲ့အမြဲတမ်းတော့ပန်းခင်လန်ကြီးမဟုတ်ဘူးပေါ့ဗျာဟုတ်ပါအဲ့တော့ယင်ကျမတို့ဆွေးနွေးခဲ့တဲ့ surrounded by idiots now narcissist psychopaths ပြီးတော့ setback ဆိုတဲ့စာအုပ်တွေလေမမီပါတယ်ဟုတ်အဲ့ဒီစာအုပ်တွေကအသိပညာတွေကိုပေါင်းကြည့်တဲ့အခါမှာလေစိတ်ဝင်စားစရာအချက်တစ်ခုကဟိုရင်ဂိုင်းတော်ရခဲ့တဲ့သူတွေပေါ့သူတို့ကတာမန်လူတွေရဲ့အမှုကျင့်တွေကိုတူပါပြီးတော့လှည့်စားတတ်ကြတယ်ဆိုတာပဲအဲ့ဒါတကယ်ရေးကြည့်တဲ့ချက်ပဲသတိထားစရာပေါ့ဟုတ်ဒီနေ့အဲ့ဒါကိုပဲအဓိကထားကြည့်ချင်တာဒီလိုမတူတဲ့ပင်ကိုစရိုက်တွေအထူးသဖြင့်အန်ဒီရဲ့ရှိနိုင်တဲ့လက်ဖျားတတ်တဲ့သူတွေကိုဘယ်လိုသတိထားမိမလဲဟုတ်ကဲ့ပြီးတော့ကိုယ့်ရဲ့ဆက်ဆံရေးတွေမှာကိုဘယ်လိုပို့ပြီးတော့ကာကွယ်မလဲပေါ့ကောင်းပါတယ်အထူးသဖြင့်ကျွန်တော်တို့တွေ့ကြုံရပါတယ်နဲ့psychopaths လို့လူတွေပေါ့သူတို့ကလူဦးရေရဲ့ net နဲ့600%လောက်ရှိနိုင်တယ်တချို့ကဒီတဲ့တောင်များနိုင်တယ်ပြောကြတာပဲအိုးတော်တော်များတာပဲနော်ဟုတ်တယ်နောက်ပြီး narcissist ကိုအလွန်မင်းအထင်ကြီးတဲ့သူတွေလေသူတို့အရေးအတွက်ကလည်းပိုများလာတဲ့သဘောရှိတယ်လို့ဆိုတယ်ဟုတ်လားဘာလို့လဲတော့မသိဘူးနော်လူမှုပတ်ဝန်းကျင်အခြေအနေတွေကြောင့်လည်းပါမှာပေါ့လေဆိုတော့အဲ့ဒီလိုလူတွေကတာမန်လူတွေလိုပဲဟန်ဆောင်နေတာတော့သူတို့ကိုနားလည်ထားဖို့သူတို့ရဲ့လက်ကွက်တွေကိုသိထားဖို့ကအရေးကြီးလာတာပေါ့ဟုတ်ပြီဒါဆိုအရင်ဆုံးdis စနစ်ကိုခဏပြန်ကြည့်အောင်လားအနီအဝါအစိမ်အပြာလေကောင်းပါတယ် dis ပေါ့အဲ့ဒီအရာတွေရဲ့သဘောတဘာဝကိုနားလည်ထားရင်တာမန်လူတွေနဲ့ဆက်ဆံတဲ့အခါဘယ်လိုအကျိုးရှိနိုင်မလဲဥပမာအနီရောင်ဓမားနဲ့ဆိုရင်သူတို့ရှင်းဟင်းလူရင်းပဲပြောရမယ်သူတို့အချိန်ဆွဲတာမကြိုက်ဘူးဟုတ်တယ်အဝါရောင်ဓမားကျတော့သူတို့စိတ်ကူးကောင်းနေပြောရင်ကိုယ်ကဖတ်ထားပေးပေါ့သူကမေ့ရကြလေဟုတ်တယ်သူတို့စီကူးတယ်ပဲကြောက်ကြောက်ပြောတတ်တာ哦အစိမ်းရောင်ကျတော့အဖွဲအတွက်သူ့မြင်ကိုမေးရမယ်သူကတုံဆိုင်နေတတ်တယ်ဟုတ်ကဲ့အားပေးရတာပေါ့အပြာရောင်နဲ့ဆိုရင်တော့အချက်လက်အတိအကျနဲ့ပဲဆွေးနွေးရမယ်သူတို့ကအသေးစိတ်ကြိုက်တယ်မှန်ပါတယ်ဒါကတာမန်ချင်းတွေမှာပေါ့လေဒါပဲအန်ဒီရှိတဲ့သူတွေ psychopaths တို့ narcissists တို့ကြတော့သူတို့ကဒီအယောင်တွေကိုအသုံးပြုဖလက်စားတယ်ဆိုတဲ့အပိုင်းကိုစက်ပြောချင်တာလားဟုတ်တယ်အဲ့ဒါပဲသူတို့ကအန်ဒီလိုမျိုးအနာပြယုံကြည်မှုရှိဟန်ဆောင်ပြီးခိုင်းတာမျိုးလုပ်နိုင်တယ်အဝိုင်းအောင်လို့ for you ဟန်ဆောင်ပြီးကိုယ်စီကတည်းအချက်လက်တွေနိုင်ယူတာမျိုးအစိမ်းအောင်လို့နားထောင်ပေးခြင်းအောင်ဆောင်ပြီးကိုအားနေချက်ကိုရှာတာအပြအောင်လို့အချက်လက်အမားတွေနဲ့လမ်းလွဲတာတွေလုပ်တယ်ကြောက်စရာကြီးပဲသူတို့အားလုံးမှာသူ့ရဲ့အချက်တွေရှိတယ်ဥပမာကိုချင်းစာတရားလုံးဝမရှိတာဟုတ်မကြခဏလိမ့်ရတာ psychopath ဆိုရင်အကြောင်းပြောခြင်းမရှိဘဲတော့လိမ့်တတ်တယ်ဟုတ်လားဘာလို့လဲအဲ့ဒါကသူတို့တဘာဝပဲလိမ့်ရတာကိုပျော်နေတာမျိုးပြီးတော့အပြစ်တင်တာလူတွေကြားမှာအထီးကျန်အောင်ဖယ်ချင်တာတွေလုပ်တယ်left bombing ဆိုတာကြားဘူးတယ်မလားအစပိုင်းမှာအတဲအတန်ချစ်ပြဂေယူဆိုင်ပြပြီးရုတ်တရက်ချီအေးဆက်ခွာတာမျိုးကြားဘူးတယ်နောက်ပြီး gaslighting ဒါကကိုအမားကိုတော့တစ်ဖက်လူကသူမားတာပါလားလို့လုံးထင်တော့အောင်လှည့်ပြောတာအဲ့ဒါတော့ဆိုးတာပဲစာရေးဆောင်ကိုဒုက္ခပေးတဲ့အမျိုးသမီးတို့ဖဲလိုက်ဖို့ပိတ်ဆံအတွက်လိန်တဲ့ခင်ဘုံတို့ဥပမာတွေမှာဆိုရင်တစ်ဖက်လူမှာတော်တော်ခံစားရမှာပဲเนาะဟုတ်တယ်ယူကြည်မှုတွေပြတ်စိတ်တန်ရာတွေရလာတာပေါ့အဲ့တော့ဒီလိုလှည့်စားတဲ့ပုံစံတွေကိုစောစောစီးစီးတီးဖို့ဆိုရင်ကိုယ့်ရဲ့အားနည်းချက်ကိုလည်းတီးဖို့လိုလာပြီပေါ့ကိုဒီယာရဲ့စီအရာဘာကိုပို့တုံ့ပြန်တယ်လဲဆိုတာမျိုးမှန်ပါတယ်ဥပမာအနီရောင်သမားဆိုရင်ထိန်ချုံမှုလက်လွတ်ရမှာကြောက်တာအဝါရောင်ဆိုလူတွေသူ့လိုပယ်မှာကြောက်တာအစင်းကတော့ပฏิဖက်ခါကြောက်တာအပြာကသူ့ရည်ချင်းကိုဝေဖန်မှာကြောက်တာမျိုးပေါ့ဟုတ်တယ်အဲ့ဒီအားနည်းချက်တွေကိုသိထားရမယ်ဒါမဲ့အရေးကြီးတာကအဲ့အားနည်းချက်ကြောင့်အလွယ်တကူအသုံးချမခံလိုက်ဖို့ပဲဟုတ်ပြီဒါဆိုလှဲစားခံနေရပြီလို့တန်တရားဝင်ရင်ဒါမှမဟုတ်တိလိုက်ပြီဆိုရင်ကောဘယ်လိုလုပ်ရမလဲချက်ချင်းတုံ့ပြန်ဖို့လိုတယ်အချိန်ဆွဲမနေနဲ့ဒီကိစ္စကိုခဏစဉ်းစားဖို့အချိန်ပေးပါအောင်လို့ပြောပြီးအချိန်ယူလိုက်လို့ရတယ်အေးအချိန်ဆွဲတာမဟုတ်ပဲကိုယ့်အသက်အချိန်ယူတာပေါ့ဟုတ်တယ်ဒါမှမဟုတ်psychopath စောက်တွေကအစစ်လေးစစ်နေလန်းလေအဲ့ဒါကိုသုံးလို့ရတယ်ဘယ်လိုမျိုးလဲနံပါတ်1ခမည်းရှင်ဒီလို X ဆိုတဲ့အပြုမှုလုပ်လိုက်တဲ့အကြမှာလေလို့အပြုမှုကိုထောက်ပြမယ်ဟုတ်ကဲ့နံပါတ်2ကျွန်မစိတ်ထဲမှာဝိုင်းဆိုတဲ့ခံစားချက်ဖြစ်သွားတဲ့ခံစားရတယ်လို့ကိုယ်ခံစားချက်ကိုပြောမယ်နံပါတ်3အဲ့ဒီ X အပြုမှုကိုရပ်ပြီးကို Z ဆိုတဲ့အပြုမှုကိုလုပ်ပြီးလို့ရမလားဆိုပြီးကိုဖြစ်ချင်တာကိုတောင်းဆိုမယ်ဟုတ်ကဲ့နောက်ဆုံးနံပါတ်4ကတော့အဲ့လိုတာဆိုရင်ကျွန်မဘလို့ပိုကောက်တဲ့ခံစားချက်ခံစားရမှာပါဆိုပြီးအကျိုးဆက်ကိုပြောပြတာပေါ့
အော်ရှင်းလင်းပြတ်သားတဲ့နီလန်းပဲနော် ဟုတ်တယ်အဓိကကိုယ်ခံစားချက်နဲ့လိုအပ်ချက်ကိုရှင်းရှင်းလင်းလင်းပြတ်ပြတ်သားသားပြောဖို့ပဲပြီးတော့အရေးကြီးဆုံးကတော့surrounded by setback ဆောက်ထက်ကလိုပဲကိုယ့်ရဲ့ထုံးပြန်မှုကိုယ့်ရဲ့ရွေးချယ်မှုအတွက်ကိုယ်တိုင်တာဝန်ယူတတ်ဖို့ပဲ ဟုတ်ပါပြီကိုအားနေချက်ကြောင့်အလွယ်တကူလက်မြောက်လိုက်ဖို့မဟုတ်ဘူးပေါ့ အထီးကြပဲ ဒါဆိုရင်ဒီနေ့ဆွေးနွေးခဲ့တာတွေကိုပြန်ခြုံရရင်လေလူတွေရဲ့မတူကွဲပြားတဲ့ပင်ကိုယ်ဆိုင်ဒီအထူးသဖြင့်အနေရရှိနိုင်တဲ့ narcissist တို့ psychopath တို့ရဲ့လှည့်ဖျားမှုပုံစံတွေကိုသိထားဖို့နားလည်ထားဖို့ကကိုယ်ဆက်ဆံရေးတွေအတွေ့ရောကိုကာဝယ်ဖို့အတွေ့ရောတော်တော်လေးအခြေခံကြရလို့ဆိုရမယ်နော် ဟုတ်ပါတယ်ကိုတတိဖြူမှု self awareness နဲ့ကိုယ်တိုင်တာဝန်ယူမှုကအဓိကတော့ချက်ဒီပါပဲစိန်ခေါ်မှုရှိတဲ့လူတွေနဲ့တော့ကြုံရမှာပဲလေရှောင်လို့မရပါဘူးဒါပေမဲ့ကိုတီးမယ်ဒီလိုအဖြူမှုပုံစံတွေ DISC တို့ narcissism တို့ psychopathy တို့ကိုနားလည်ထားမယ်ပြီးတော့ကိုတုံ့ပြန်မှုအတွက်ကိုတာဝန်ယူမယ်ဆိုရင်ဒီအခြေအနေတွေကိုပိုကောင်းအောင်ကိုင်တွယ်နိုင်မှာပါ ဆက်တွေပြောဆိုတာကအဓိကပဲပေါ့ ဟုတ်တယ်ရှင်းလင်းတဲ့ဆက်တွေပြောဆိုမှုရဲ့ကိုယ့်တဲ့ dynamic သတ်မှတ်တာရဲ့ပြီးတော့လက်ဖျားလာရင်ပြက်ပြက်သားသားတုံ့ပြန်တာရဲ့မရှိမဖြစ်လိုအပ်ပါတယ်ဗျာ ကောင်းပါပြီရှင်နောက်ဆုံးအနေနဲ့နားထောင်တဲ့သူတွေကိုစဉ်းစားစရာကြီးတစ်ခုလောက်ပေးချင်ပါတယ်မကြသေးခင်ကကြုံခဲ့ရတဲ့ကိုယ့်ရဲ့လူမှုဆက်ဆံရေးအခြေအနေတစ်ခုခုကိုပြန်ပြီးတော့မြင်ယုံကြည့်ပါ ဟုတ်ကဲ့ ဒီနေ့ကျမတို့ဆွေးနွေးခဲ့တဲ့အချက်တွေဒီအပြုတ်မှုပုံစံတွေကိုဒါအဲ့အချိန်တုန်းကသိခဲ့မယ်ဆိုရင်ရောကိုယ့်ရဲ့ချင်းကပုံပြောင်းသွားမလားဒါမှမဟုတ်ရလက်ကကောပြောင်းသွားနိုင်မလား စိတ်ဝင်စားဖို့ကောင်းတဲ့မိဟုံးပဲ ဟုတ်စိတ်ခံစားချက်နောက်ကိုလိုက်ပြီးတော့တုံ့ပြန်တာထက်ဒီလိုအပြုတ်မှုပုံစံတွေကိုတတိပြုပြီးလေးလာကြည့်ခြင်းအပြင်အနာဂတ်မှာကြုံလာမယ့်ဆက်ဆံရေးတွေကိုဘယ်လိုပို့ပြီးတော့အားကောင်းအောင်လုပ်နိုင်မလဲဆိုတာလေးကိုဆက်ပြီးဆင်ခြင်ကြည့်ဖို့တိုက်တွန်းရင်းနဲ့ပဲဒီဆွေးနွေးမှုကိုဒီမှာပဲအဆုံးသတ်လိုက်ပါစေ ဟုတ်ကဲ့ပါခင်ဗျာ